အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ Baseball Channel နဲ့ကြိုဆိုရပါတယ်ခင်ဗျာခုဗီဒီယိုကတော့ဒီမနေ့က WDF ရဲဘော်နေရာကိုမီရှုတက်ဖို့စေခိုင်းတဲ့တီတီကိုဖမ်းမိသွားတာတော့အားလုံးသိပြီးသားဖြစ်ပါတယ်နော်အဲ့ဒီတီတီကိုဖမ်းဖို့ဒီစုဂျင်းဝင်ထုတ်ထားတဲ့3သိန်းပေါ့နော်ကိုမိုင်ကထုတ်ထားတာဖြစ်ပါတယ်နော်အဲ့ဒီပုံမှာ तू ကလိုက်လွင်ပြီးမှပေါ့နော်ဒီစုဂျင်းအတွက်ပေါ့နော် तू လိုက်ပြီးတော့ပြောတဲ့ခါမှာပေါ့နော်ချက်ချင်းပဲပေါ့နော်3သိန်းကျော်ရတာပေါ့နော်ဘတ်ငွေ3သိန်းကျော် तू ရတယ်ဆိုတဲ့အကြောင်းလေးပေါ့နော်ဗီဒီယိုချက်ကြကြပြောထားတဲ့ဗီဒီယိုဖိုင်လေးပေါ့နော်ကျွန်တော်တို့တွားကြည့်လိုက်အောင်နော်แกแกมิงลาบาโลตีตีเอเนาะมิงลาบาตีตีเอแกตีตีเอขอเมดีเด้เมดีดาโกสวยตะเมนพั่นโลไปเด้ฉิตูยามะมิงโกกวยซะราแกอเปียวดิจ่วยเด้ตีตีเอเด้เนาะไมเคิลเย่ญิ่นนาโกมาမျိုးบ่อยောက်เด้อคาเมดุกูบีดอมาဖုန်ဖုန်မှာကမဲဆိုတဲ့တီတီအေးခေါ်မဲဒီတဲ့မဲဒီတော်ကိုရွှေသမင်ဖမ်းတာမဟုတ်ဘူးเนาะမဲဒီတော်ကိုကျွန်တော်တို့ဟို PDF ပကပဖမ်းတာPDF ဖမ်းတာเนาะဟာလာမဲဒီတော်ကိုကျွန်တော်တို့ရွှေသမင်ဖမ်းတာမဟုတ်ဘူး PDF ဖမ်းတာဖြစ်ပါလေเนาะကဲအဲ့ဒီတော့ကြောင့်သွေးကြွေးမှာဆွေးနေကြရမရှိဘူးဆိုတဲ့စကားတိုင်းပဲတဲ့ကျွန်တော်တို့ဟာလာပြည်သူရဲ့ဝေဒနာကိုတဲ့မပြေသာလို့ဟာလာအကျွန်တော်တို့ပြည်ရဲ့အတော်လေးအားစုကဖြေသာအောင်လို့ကုစားပေးလိုက်ပြီဖြစ်ပါတယ်ဆိုတဲ့အကြောင်းဟာတော့အဲဒါကြောင့်ကျွန်တော်တို့ပြောနေတာလေးကမြန်မာနိုင်ငံမှာဟာငိမ့်ဦးတို့ကြော်စွာတို့စစ်ကောင်စီကိုတရင်ပေးဒလန်လုတ်တယ်ဘယ်လက်နက်ကိုင်ဖွဲ့စည်းကိုအားပေးတဲ့သူကိုကျွန်တော်တို့ကနေပြီးတော့တရင်ပေးလောက်တာဟာတော့ဒီလိုပဲထုံနှီးတူစွာပဲကျွန်တော်တို့ကလည်းတက်ရောက်မှုတိုင်းမှာတံပြန်မှုဆိုတာလေးစီအရှိပါတယ်ဆိုတော့အကြောင်းအမေသားမိုက်ကယ်ကပြောလို့ပါတယ်ပြုံးပြုံးလေးနဲ့နော်ဟာဒီဖေဆိုအကောက်ကိုလည်းမပြတ်ချပါနဲ့ချစ်ပါတယ်အကောက်နေပြတ်တာများနေဒီလေးတွေညီမလေးတွေကိုနော်ချစ်ပါတယ်ဟာလားနော်အဲ့တော့ကြောင့်ဒါအခုပြည်သူတရလုံးနဲ့ရင်ထဲကဝေဒနာကိုမဖြေသာလို့ကျွန်တော်တို့တော်လရဲ့အင်အားစုကကုစားပေးလိုက်ခြင်းဖြစ်ပါတယ်ဟာနော်ကျွန်တော်ဟိုစစ်ကောင်စီဘောဟိုမစစ်ကောင်စီရဲ့ဟိုအရေဟိုမနှုတ်စီအမှတ်နဲ့ချိုးပါလေဆိုပြီးခံတော့နေတဲ့တီတီအေးခေါ်မေဒီတဲ့နော်ကဲအဲ့တော့ကြောင့်မိုက်ကယ်ကိုမစော်ကားနဲ့မိုက်ကယ်ပောက်ကိုတော့မိုက်ကယ်ကိုစော်ကားတယ်ပောက်ကိုတော့စစ်ကောင်စီကဖမ်းဆီးတယ်ဟာလားနော်အဲဒါလို့အမေသားမိုက်ကယ်ဖုံးနဲ့ကန်နဲ့နေတဲ့လူကိုမပြစ်မားနဲ့အမေစုကိုမပြောနဲ့နော်အမေစုတို့ဗိုလ်ချုပ်တို့ဟာမပြောနဲ့နော်အမေသားဘယ်နေရာသွားသွားဝင့်ကြွားပြီးတော့ထဲဝါနေတာအမေသားဟာလားနော်အဲဒါကြောင့်ဘောမတတိုက်ဆိုတာမြန်မာနိုင်ငံထဲမှာလက်နက်ကင်တာပြီးလှုပ်ချင်တာပဲလှုပ်လို့ရမယ်ဟာလားနော်အဲအဲ့ဒါလို့လှုပ်ချင်တာလှုပ်လို့ရတဲ့ဟဲ့ဒီမင်းတို့စစ်ခွေးရှိတဲ့အင်အားစုနားမှာနေခဲ့တဲ့တီတီခေါ်မေတီဘိုးကတော်ပေါ့ဘိုးကတော်အုတ်ကြီးရဲ့ကတော်အုတ်ကြီးလားခုတ်ကြီးလားခုတ်ကြားလားမသိဘူးသူ့ရဲ့အဲ့ဘူးဖိုင်ကူတက်တူတက်တူတူမစရာအဲ့ဘူးဖိုင်ဘူးလားကဲကဲစုငွေတော့စုငွေရရှိတဲ့ကောက်ခံငွေပြောရမယ်။ဒါကရရှိငွေ။ဟဲ့ကာ။တော့ခဏတော့ကောက်ခံရရှိငွေ။အေးဒီအတွက်ပေါ့နော်အလုံးကြီးကောက်တဲ့ဟာကောက်ခံရရှိထားတဲ့ငွေကိုကြောင်းညာပါအောင်နော်။ကောက်ခံရရှိငွေဘယ်လိုလဲလား။အခုကောက်ခံရရှိငွေတဲ့။ကဲတီတီအေးရေနော်။တဲ့တဲ့တဲ့တောင်းခေါ်တောင်းခေါ်တောင်းနော်ဟုတ်တယ်တဲ့တဲ့တောင်းခေါ်တောင်း200နဲ့20ဘတ်တဲ့တဲ့တောင်း200နဲ့80ဘတ်ကျွန်တော်တို့တောက်ခံရရှိပါတယ်ဆိုတဲ့အကြောင်းဒါကျွန်တော်တို့ပြည်သူရဲ့အင်အားစုဖြစ်ပါတယ်ဟာနော်ကဲကဲမင်္ဂလာပါနော်ပြည်သူရဲ့အင်အားစုဒါတော့ဖြစ်ပါတယ်ဟာနော်ဒါဒီလိုက်လေးမှာပဲပြည်သူရဲ့ဝေဒနာကိုမဖြေသာလို့
ထေသာအောင်ကျွန်တော်တို့ကုစားပေးလိုက်တဲ့အဖွဲ့စည်းကိုစုချင်းဝေ3သိန်းနဲ့ကျွန်တော်ဟာစုချပေးမှာဖြစ်ပါလေနော်ဟာဒီလေပတ်သက်လွှဲမယ်ဆိုရင်အမရိုက်ရိုက်ပြလိုက်ဟာနော်ကဲဒါကြောင့်မိဘပြည်သူများရဲ့ဝေဒနာကိုကျွန်တော်မိုက်ကယ်ကုစားပေးလိုက်ပြီဖြစ်ပါတယ်ဟာနော်ကဲနောက်ထပ်လက်တာဆက်လက်ပြီးတော့မှဒါကျွန်တော်တို့အကောင်းဆုံးကျွန်တော်တို့ဒေါ်လာအရေးတော်ပုံအွန်လိုင်းရေးတော်ဖြတ်မောက်လုပ်နေတဲ့လူတွေကျွန်တော်ပြောသလိုပဲအာနော်အာဟိုတစ်ချိန်လုံးကဗါတဲ့တက်ခဲ့တဲ့နဲ့နေခဲ့ရတဲ့ဇင်ဦးဒါနော်အကျွန်တော်တို့ဟိုဟိုရွေးကောက်ပွဲကာလကြမှာစစ်ခွေးရဲခွေးများရဲ့တုပ်ရည်ကိုချိုးပါလေဆိုရင်လို့စီအမှတ်နဲ့ခံတောက်ပြီးတော့မှဒါအဟောင်ကောင်းတဲ့ဒါဇင်ဦးပေါ့ဟုတ်လားနော်ပြောချင်တာအဟောင်ကောင်းလို့ဒေါ်လာရေးအားစုနဲ့ဟာပြည်သူတွေဟာနေ့တော့ခွေးစာပို့ပြီးတော့ပို့ပေးလိုက်မယ်လို့တော့မထင်နဲ့လို့တော့ငါတို့ကပြောချင်တယ်အာမဟုတ်ဘူးတို့တဆင်ဘူးလို့ပြောခဲ့ပြီအဟောင်ကောင်းလို့အဘတော်ခြံဆောက်ရင်းနဲ့ခြံဆောက်ခွေးလုပ်ပြီးတော့မှအဟောင်ကောင်းနေလို့ငါတို့အမေသားသမီးတွေကခွေးစာပို့ပေးလိုက်မယ်လို့တော့မထင်နဲ့ဟာလားနော်ဟာဒီပြည်သူတွေရရဆက်ဆက်တပ်ပြခါနေရတဲ့အချိန်ကာလဟာလားနော်အေးတက်ရောက်မှုအတိုင်းမှာတံပြန်မှုဆိုတာရှိတယ်ဆိုတဲ့အကြောင်းကိုလည်းမင်းတို့သိသိချင်တယ်မလေးကဖပတဲ့ကဘောမအေးလိုက်အဲ့ဒီဟိုကောင်တကောင်ကတော့ဟိုကောင်ကတော့ဗါတယ်စီးပြီးတော့မှဝင့်ကြွားစွာသွားလို့ရတယ်ခမင်းတော်ဝယ်စားစရာမလိုဘူးဆိုတာအဲ့ဒါပြည်သူလို့ခေါ်တယ်အဲ့ဒါပြည်သူလို့ခေါ်တယ်ဟာလားအဲ့ဒါပြည်သူတဲ့ကြိုက်တက်နေရမှာသွားဝင့်ကြွားတယ်ထဲဝါတယ်ခန့်ကြားတယ်အဲဟုတ်ပြီလားအာမဲအောင်လိုက်ကိုထောက်ခံတဲ့ဝမင်ကလို့ဟာဆိုပြီးတော့မှ5မိနစ်လောက်မတ်တရက်ကြည့်လိုက်အဲ့ခွေးအမျိုးအစားမပြောက်သွားရင်ပြောချင်တယ်ပြောအဲ့ငါသိလူပါမယ်ဟိုတောင်ရဆောက်တော့မမငွေတောင်ရဆောက်တော့လည်းဘုဒ္ဓဘုရားကျန်တယ်သူကလည်းခေါမရပြန်ပါဟုတ်ကဲ့အဲ့ဒီတော့ကြောက်ငါတို့သိထားတဲ့ဗုဒ္ဓဘာသာငါရောက်တယ်နော်ငါရောက်တယ်နော်ငါတို့သိရတဲ့ဗုဒ္ဓဘာသာထုံးရတယ်ဆိုတော့ငါတို့ဗုဒ္ဓဘာသာနိုင်ငံမှာမီးရှို့တက်တာမဲအောင်လိုက်အုပ်ချုပ်တဲ့နိုင်ငံတနိုင်ငံပဲရှိတယ်ပြောချင်တာဟေတလာတော်ကိုလူမျိုးကိုအဲ့ဒါလိုရရဆက်ဆက်မတတ်ဘူးဟေတလာတော်ကိုလူမျိုးကိုရရဆက်ဆက်မတတ်ဘူးအဲ့လိုမျိုးဖေဆိုလိုက်မပန်းနဲ့တော့ပြုံးပြုံးလေးနဲ့ပြောဟေတလာအကြောင်းပြောတော့ဖေဆိုဘာလဲရိုင်းဆိုင်တဲ့စကားတွေမပါဘူးဟေတလာအောင်ကိုလူမျိုးကိုမတတ်ဘူးငါတို့မြန်မာနိုင်ငံဗုဒ္ဓဘာသာထုံးလာပါလေဆိုတဲ့နိုင်ငံတက်တယ်ဂူဂူတဲ့စမိုင်းလင်းဆိုပြီးတော့မှတောင်းလိုက်တာဘောကိုကြမ်းဖက်မှသွားတယ်ဂူဂူမဲအောင်လိုက်အာနာယူတွေကလူတက်တော့နှုတ်ပိတ်ပြီးတော့မှနောတမထထအော်တယ်ဂူဂူတဲ့ဝမ်းနဲ့စာချောင်းလေးတစ်ချောင်းလောက်ထုတ်ပါလားလို့အဲ့ဒါလို့မဲအောင်လိုက်ကိုလက်မခံလို့တွန်းလာတယ်အာအော်ပြည်သူတွေကပြည်သူကာကွယ်ရေးအဖွဲ့အစည်းကိုရရဆက်ဆက်မီးရှို့တတ်တာမဖြစ်သင့်ဘူးလို့ဘာထိုင်ဖန်နေတော့မဖြစ်သင့်ဘူးလို့ဝမ်းနဲ့စာချောင်းလေးတစ်ချောင်းတော့ထုတ်ပေးပါလားတပိတော့ဖူးမြော်ခြင်းလို့ပါလို့ဖူးမြော်ခြင်းလို့ပါတပိတော့ဖူးမြော်ခြင်းလို့အားကြောင့်တီတခုဆရာတော်နဲ့တကွမဘာသာဆရာတော်တွေရှိခဲ့တယ်ဆိုရင်အမျိုးဘာသာတာသနာကိုဘယ်ခရစ်ယာန်မှမဖြတ်တယ်လို့ဘယ်မူဆလင်ဘာသာဝင်တွေမှလည်းမဖြတ်ပါဘူးပြည်သူဆိုရပြည်သူအာဏာပြန်လည်ရရှိလာလို့ဟာလားဘယ်မူဆလင်ရမှလည်းဗုဒ္ဓဘာသာကိုအဖြစ်ဟာဘယ်မူဆလင်ရမှမူဆလင်ဘာသာနိုင်ငံအဖြစ်သွတ်သွင်းလို့မရတယ်လို့ဘယ်ခရစ်ယာန်မှလည်းခရစ်ယာန်နိုင်ငံအဖြစ်သွတ်သွင်းလို့မရပါဘူးဗုဒ္ဓဘာသာနိုင်ငံဗုဒ္ဓဘာသာနိုင်ငံပါပဲဗုဒ္ဓဘာသာနိုင်ငံနှစ်ပေါင်း2500တီရှိလာတဲ့ဗုဒ္ဓဘာသာနိုင်ငံကြီးကိုဘယ်မွဆလင်မှမွဆလင်နိုင်ငံသွတ်သွင်းလို့မရတယ်လို့ဘယ်ခရစ်ယာန်မှလည်းခရစ်ယာန်နိုင်ငံဖြစ်သွတ်သွင်းလို့မရပါဘူးဗုဒ္ဓဘာသာနိုင်ငံနှစ်ပေါင်း2500ကျော်တီရှိလာတဲ့ဗုဒ္ဓဘာသာနိုင်ငံကိုစစ်ကောင်စီကအဲ့ဒီဗုဒ္ဓဘာသာအမျိုးဘာသာတာသနာကိုကာကွယ်တယ်ကာကွယ်ခဲ့တယ်ဆိုတဲ့စကားဟာဗုဒ္ဓဘာသာနိုင်ငံမှာရှိတဲ့ကျွန်တော်တို့ဗုဒ္ဓဘာသာပြည်သူတွေအနေနဲ့လက်မခံပါဘူးလို့ပြောချင်တယ်ဟာလားနော်။ဘာကြောင့်လဲဆိုတော့စစ်တပ်ဆိုတာ
ပေါ်လာခဲ့တာနှစ်ပေါင်း100မပြည့်သေးဘူးဗုဒ္ဓဘာသာနိုင်ငံဆိုတာထုံးမှာခဲ့တာနှစ်ပေါင်း2500ကျော်ရှိသည်စစ်တပ်ကရှိလို့ဗုဒ္ဓစစ်တပ်ရှိလို့ဗုဒ္ဓဘာသာသာသနာတည်မြဲနေတာဆိုရင်လွန်ခဲ့တဲ့နှစ်ပေါင်း2400ကျော်ဟာစစ်တပ်ဆောက်ရှောက်ခဲ့တာလားလို့တပည့်တော်ကအဲ့ဒီမဘာသာဆရာတော်တွေကိုမေးခွန်းထုတ်ချက်ပါတယ်ကိုဘောမရင်မတယ်ပေါ့နော်ကျွန်တော်ပြောချင်တာလေခလာဟုတ်ကဲ့အဲ့တော့အကျိုးနဲ့အကြောင်းဆိုးနဲ့ကောင်းဝေဝဲပိုင်းခြားပြီးတော့မှကျွန်တော်တို့ဟိုပစ္စည်းလေးပါဒါကဒကာမတွေရဲ့အလုကာထိုက်တဲ့ပုံကိုအဖြစ်ပြည်သူတွေရဲ့မျက်နှာကိုပြန်ကြည့်ပါပြည်သူတွေရဲ့သဘောထားကိုမြင်အောင်ကြည့်ပါဟုတ်လားစစ်ကောင်စီဝါရမိုင်းတိုက်ခဲ့တာစစ်တိုက်လို့မနိုင်ရင်ဘာသာရေးနဲ့တိုက်မယ်ဘာသာရေးနဲ့တိုက်လို့မနိုင်ရင်လူမျိုးရေးနဲ့တိုက်မယ်ဘာသာရေးတဖုံလူမျိုးရေးတလဲတိုက်နေခဲ့တယ်တမိုင်းကြောင်းနေတရွချင်းလှန်ကြည့်လို့ရတယ်အဲ့ဒါလို့တိုက်ခဲ့လို့လဲကျွန်တော်တို့တိုင်းရင်းသားတွေချစ်လျက်နဲ့မုန်းခဲ့ရတာ54နှစ်တောင်ရှိခဲ့ပါပြီလို့ကရင်မြင်ရင်ငပွေးတဲ့ကျွန်တော်တို့ပြည်သူတွေကိုမြဝတီတည်င်းလိန်ပြန်ကြားရေးကြီးကိုတည်င်းမှန်ပြန်ကြားရေးပါဆိုပြီးတော့ဂျင်းထဲခဲ့တာ54နှစ်ပြည်သူတွေချစ်လျက်နဲ့မုန်းခဲ့ရတာ54နှစ်တောင်ကြာမြင့်ခဲ့ပါပြီကျွန်တော်တို့မြန်မာနိုင်ငံမှာမွေးမြန်မာနိုင်ငံမှာကြီးပြီးတော့မြန်မာစကားပြောတတ်တဲ့မြန်မာတိုင်းရင်းသားတွေဒီကျွန်တော်တို့စီးလုံးကြပါပြီချစ်ခင်ကြပါပြီလို့ကျွန်တော်ပြောချင်တယ်အဲဒီတော့ကြောင့်နွားတက်တော့ကတော့လူတက်တော့ကနှုတ်ပြီးနွားတက်မှထထအောင်နေတဲ့ဘူးဘူးတဲ့အမိမန်လေးတွေရပြည်သူရဲ့ဟာခံစားချက်ကိုမြင်အောင်ကြည့်ပြည်သူရဲ့ဆန္ဒကိုမြင်အောင်ကြည့်ပေးပါပစ္စည်းလေးပါတက္ကသိုလ်မတွေရဲ့အလှခံထိုက်တဲ့ပုံကိုဆရာတော်ဖြစ်အောင်ဟိုဝင်းကြီးနဲ့အညီကျင့်သုံးပါပောက်ကိုတော်တို့ဝါသဝတို့ဟုတ်လားနော်ပြောချင်တာဟာနော်တင်ခိုင်းယုံပြီးလူတက်အကြဖတ်ဘယုတ်တန်းသားတွေပြောနေတာကျွန်တော်တို့ဗုဒ္ဓဘာသာကိုစော်ကားနေတာ ਨੇ တူတူပဲဗုဒ္ဓဘာသာသာသနာကိုဖျက်ဆီးနေတာ ਨੇ တူတူပဲဗုဒ္ဓဘာသာလူမျိုးတွေကိုဘာသာကြားတွေထဲမှာစော်ကားနေတာ ਨੇ တူတူပဲဖြစ်ပါတယ်လို့ကျွန်တော်ကပြောချင်တယ်ဘာကြောင့်လဲတင်ငန်းယုံပြီးကဘာပတ်ပြီးဖာကြတယ်လူတက်တဲ့အကြောက်ဖတ်တဲ့လက်နက်ကိုင်တယ်ဖယားဟောထားလားကျွန်တော်တို့ကိုးကွယ်နေတဲ့ဗုဒ္ဓမြတ်စွာဘုရားဟောထားသလားဖယားဟောထားသလားလူတက်အကြောက်ဖတ်မယ်လို့ပြည်ရအထက်ကိုဝင်သွားတဲ့အချုပ်ရှင်ရဟန်းတန်ခါးတွေရှိတယ်တင်ငန်းကိုချွတ်ပလိုက်တယ်ဝါတဝါနဲ့ပောက်ကူတော်ကိုတင်ငန်းချွတ်စေခြင်းပါတယ်နော်ဟလာဗုဒ္ဓဘာသာသာသနာကိုဖျက်ဆီးနေတာဟုတ်ကဲ့ရှာမမဟုတ်လို့ဘယ်မူဆလင်မမဟုတ်ဘူးမဘတာဆိုတဲ့မဘတာနဲ့ကျွန်တော်တို့ဟိဝေရံတော်မှာမဘတာညီလေးဟိဝေရံတော်မှာမဘတာရဲ့အကျင့်ဆိုးတွေကိုသိသိလို့ဗတ်ပြောင်းပြီးတော့မှအခုနိုင်ငံရုပ်ထဲထဲဝင်ဝင်လုပ်နေတာမဘတာရဲ့အကျင့်ဆိုးတွေအဲ့ဒါနော်အဲ့ဒီမဘတာနဲ့အမျိုးသားကြီးတဲ့အိမ်မှာရှိတဲ့ဖယားတော်မှာတနေ့တစ်ချိန်ရှင်မခိုးဘူးပဲနဲ့ဟာလားနော်ဟာလားရေကဘွေကလာတဲ့ဟာဒီကြက်ဖို့အလံမှာပြောပြီအလံတိုင်းကိုခြုံပြီးတော့မှဟာလာဘယံပါလာစိမဲ့ကမ်းမဲ့လုံနေတဲ့အမျိုးသားတာတန်တာကိုဆောက်ရှောက်မယ်ဆိုတဲ့ဟာလာအမျိုးသားကြီးဆိုတဲ့ကောင်းနေတုတ်တုဗုဒ္ဓဘာသာကိုဖြစ်စည်းနေတာမဘာတနဲ့အဲ့အမျိုးသားကြီးလို့အော်နေတဲ့ကောင်းနေတဲ့ဖယားနဲ့ကြီးတဲ့ဖယားလူကြီးတွေအမျိုးသားတာတန်တာဖြစ်နေတာမဘာတဘုံကြီးကြောင်းတကြောင်းကျကျဝင့်ဝင့်ဆောက်ရဖို့အရေးလူထောင်ပေါင်းများစွာရှိတဲ့ကျူးကျော်မြေကျူးကျော်မြေဆိုပြီးတော့နေခဲ့တဲ့နေရာတွေဆယ်ရာစုနဲ့စုဆောင်းပြီးတော့မှစောက်ထားတဲ့အိမ်တွေကိုဘော်လူစာနဲ့ထိုးဖြတ်ပြီးတော့မှပြည်သူရာပေါင်းထောင်ပေါင်းမျက်ရည်တွေကျခဲ့တဲ့မျက်ရည်စားတွေကိုရင်းနှီးပြီးတော့မှစောက်ခဲ့တဲ့မဘာသာကြောင်းကြီးတွေစစ်တပ်ရဲ့ဥပိုင်ကုမ္ပဏီတမိုင်ကုမ္ပဏီတွေတရားလားပေါ့တရားလားမဘာသာဘုန်းကြီးတွေကိုကျွန်တော်ဗုဒ္ဓဘာသာပြည်သူတကားတယောက်အနေနဲ့တင်ပြခြင်းပါလေတင်ပြခြင်းလားအဲ့ဒါဘာလဲဆိုတော့ဗုဒ္ဓဘာသာထုံးကားဖို့ပြန်ပွားဖို့ကျူးကျော်နေမြေမှာရှိနေတဲ့အိမ်တွေကိုဗော်လူသားနဲ့ထိုးထုတ်ပြီးတော့ကြောင်ကြီးကြီးစောက်ပြီးခန်းချဖို့မလိုပါဘူးကြောင်ကြီးတိုင်းတန်ခါမရှိရင်လည်းဗုဒ္ဓဘာသာမပြန်ပွားပါဘူးလို့ပြောချင်တယ်ငါကြောင်ကြီးကြီးမှာငါကားကောင်းကောင်းစီးမှာတကိုးကြီးတာဘောအနာတိမြဲရဲ့အတွက်ဘောကြောင့်မဟုတ်တဲ့ဘောရုပ်တည်းရဲ့အဖူးညုံခါမှ
ငါဟာတကိုးကြီးတာနာမည်ကြီးတာလို့ယူဆနေသလားပေါ့ကျောင်းဘလောက်ကြီးကြီးကျောင်းထဲမှာတန်ခါမရှိရင်ဗုဒ္ဓဘာသာမပြတ်သွားပါဘူးလို့တပည့်တော်ကရှောက်တင်ကြပါလေချဲလာတယ်ကျောင်းဘလောက်တေးတေးဆုပ်ဆုပ်ပြတ်ပြတ်အဲ့ကျောင်းထဲမှာတန်ခါတွေရှိမှာတန်ခါတွေတိုးပွားမှာဗုဒ္ဓဘာသာဆိုတာပြန်ပွားတယ်လို့တပည့်တော်ကရှောက်တင်ကြပါလေခင်ဗျာရှောက်တင်ကြပါဘယ်ဖုံးကြီးတည်တည်ငါမတည်ပြီးဘယ်ဖုံးကြီးစွန့်ငငငါမငတ်ရင်ပြီးဘယ်ဖုံးကြီးတော်ထဲမှာနေစရာမရှိအောင်ပြေးရပြေးရလာကြောက်ကောင်းကောင်းနေရရေးလာကားကောင်းကောင်းစီရရေးဆိုတဲ့ကိလေသာတဏှာလောဘစိတ်မကုံနဲ့ဟာအကျင့်စရိုက်ကြီးနဲ့ပြည်သူဒုက္ခမပေးပါနဲ့လို့လဲရှောက်တယ်မရသေးဘူးကျောင်းကြီးကြီးရတယ်မြတ်ကျောင်းထဲမှာတဏှာတိုးပါအောင်လုပ်ပါဗျာဒီပြီးတော့ကိုယ်ပဲပါဆောက်တင်ကြပါလေ။ဟုတ်။ကဲ။အားရော။ဒီလိုက်လေးကတော့ကျွန်တော်တို့အရင်ကအားရဝတ်တာပါလေ။ဟာနော်။ထောက်ပံ့ငယ်တဲ့မိဘပြည်သူတို့တယောက်ချင်းကိုလည်းအထူးပဲကျွန်တော်တို့လေးစားပါလေ။ဒီငွေတွေလည်းဒါကျွန်တော်တို့ထိထိရောက်ရောက်လည်းဒါကျွန်တော်ပို့ဆောင်ပေးသွားမှာဖြစ်ပါလေ။ကဲနောက်ထပ်ကျွန်တော်တို့အစီအစဉ်လေးတွေရှိပါသေးတယ်။နော်။အစီအစဉ်လေးတွေရှိသေးတယ်။ကဲကိုမကလည်းရတာဒီလောက်ပဲပေါ့နော်။အားတော့ဒီမှာပြောသွားတော့အများကြီးပဲပေါ့နော်။သတိန်းတတောင်း9220ဘက်ရတယ်ပေါ့နော်ဒီဒီဒီအတွက်သူမတီငွေအတွက်သူပြောလိုက်လွတ်ပြီအလုကကောက်တာပေါ့နော်အဲ့တော့မကြခင်လည်း3သိန်းပြည့်မယ်တော့ယုံကြည်ပေါ့နော်အဲ့မှာထူးခြားတာတော့ဘူးလဲလားစေကိုဒီ5သိန်းထုတ်ထားတယ်ပေါ့နော်အဲ့တော့အဲ့ဒါစိတ်ဝင်စားစရာကောင်းတယ်နော်အဲ့တော့ဘယ်နေမိမလဲတော့မသိဘူးနော်အဲ့တော့ထပ်ပြီးတော့ကြည့်ကြတာပေါ့နော်ဘီသူရဲ့နာကြီးခဲ့တယ်ပေါ့နော်အဲ့ဒီဗီဒီယိုတွေဖိုင်နေမြင်တဲ့အခါမှာတတိုင်းပြည်လုံးကနာကြီးရတယ်ပေါ့နော်စိတ်ညှိုးနေရတယ်ပေါ့နော်အခုဒီမှာချက်ချင်းမိသွားတာတကယ်ပဲကောင်းပါတယ်နော်ဟုတ်ပြီဗီဒီယိုတွေကဒီလောက်ပါပဲပေါ့နော်ကျွန်တော်နောက်ထပ်ဗီဒီယိုတစ်ပုဒ်သတင်းတစ်ပုဒ်နဲ့ကျွန်တော်ပြန်တွေ့ကြအောင်နော်